ရှိတပတ်ကမမဝံရဲ့တူလေးတွေတူမလေးတွေရန်ကုန်ကိုအလဲလာလို့စိတ်ချုံမှရှိတဲ့ City Kids ဆုံးကစားကွင်းကြီးကိုမမဝံလိုက်ပို့ပေးပစ်ခဲ့တယ်။အိမ်မှာမမဝံရဲ့ဖန်တဲတုံးလေးတွေအများကြီးနဲ့တွေးခဲ့တယ်။ပျော်ပျော်ပါပါမမဝိုင်တို့တွေတူတူကစားကြတယ်ဓာတ်ပုံလေးတွေရိုက်ကြတယ်ပြီးတော့မမဝိုင်ကလက်ဆောင်ကြီးချင်းလေးတွေလည်းပေးခဲ့တယ်ပြီးတော့တစ်တော့ကြီးလည်းတူတူရိုက်ခဲ့ကြသေးတယ်ကစားကွင်းကြီးကအကျယ်ကြီးပဲစော့စရာတွေကလည်းအများကြီးရှိတဲ့အတွက်ကြောင့်တော်တော်ပျော်ဖို့ကောင်းနေ Rock climbing တက်နေတာတော့အရန်ကိုတက်တိရှိရတဲ့တုံးလေးပါမျိုး adventure အများကြီးရှိတဲ့အတွက်ကြောင့်စိတ်လှုပ်ရှားစရာအရန်ကောင်းနေအခုဆိုရင်တသားရှင်းရှင်းကတက်နေတာပါဝါ bravo အရန်ကိုတော်တဲ့တသားလေးပါဒါလေးရတော့ပန်းပန်းနဲ့အသေးကြော်ရှော့စီးနေရပါအခုတစ်ခေါက်မှာတော့မမနဲ့အသေးကြော်ရှော့စီးရပါအမလီမမဝိုင်စကြောက်လိုက်တာတကုံအော်တာမညော်နေပဲဆုံးတွေ့ခဲ့ကြပြီပျော်ပျော်ပါပါတူတူကစားခဲ့တဲ့အမှတ်တရလေးကိုမမဝိုင်အမြဲတမ်းရနေပါမယ်